Hello မင်္ဂလာခင်ဗျာကျွန်တော်ဒီနေ့ပြပြသွားမယ့်ဥစား page quality အနည်းနဲ့အစအလုပ်ဖို့လည်းကျွန်တော်ပြပြသွားမယ်ဖြစ်ပါတယ်ပထမ step အနေနဲ့ကျွန်တော် page quality အနည်းဖြစ်သွားခဲ့ပြီဆိုကျွန်တော် page မှာ post တွေ content တွေ blog တွေလူအများစီကိုမရောက်ဘဲလူအနည်းစီကိုရောက်တော့တဲ့အတွက်ကြောင့်ကျွန်တော် page မှာ reach မှာတဖြည်းဖြည်းကျသွားခဲ့တဲ့အတွက်ကြောင့်ကျွန်တော် page quality အနည်းဖြစ်သွားခဲ့ပြီဆိုရင်ဘာကြောင့်ဖြစ်တယ်ဆိုတော့ချက်ချင်းကြည့်မြပြပြလိုက်တဲ့ဥစားအကောင်းဆုံးဖြစ်ပါတယ်ဒီ page owner ကျွန်တော် service အထားတာဆိုလို့ရှိရင်ခုနရှိတဲ့အတွက်ကြောင့်ဒီ video မှာအားလုံး step by step ဘယ်လိုဖြစ်ရှင်းသွားရမလဲဆိုတော့ကျွန်တော်ပတ်သက်ပြီးအားလုံးပြောပြရှင်းပြပေးမှာဖြစ်ပါတယ်အဲ့တော့ကျွန်တော် affiliate တင်ဖို့ link တစ်ခုဖွင့်လိုက်ရှိတယ်အဲ့ link ထက်ကျွန်တော်ဒါရိုက်တော့ပြမယ် okay premise step အနေနဲ့ဒီ link ကိုရလာပြီဆိုကျွန်တော်နည်းနည်းအောက်ဆင်းတော့ခဲ့ပြီဆိုရင်ကျွန်တော်ဒီမှာဆိုရင် Facebook page affiliate from လို့ရှိရဒီစာတွေအားလုံးဖတ်တော့ပြီးမှတည်းကျွန်တော်ဒီဥစ္စာတစ်ချက်နေပြီးမှ affiliate topic တင်ရမှာပေါ့နော် okay ဒီ step ရလာပြီဆိုရင်ကျွန်တော်ဒီမှာ page နဲ့ဖြစ်တဲ့အတွက် page တစ်ချက်ရေးထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာ decoration စာသားလပရေးထည့်တော့ရမယ်အဲ့ဒီစာသားကျွန်တော်ရေးပုံရင်းနေကျွန်တော်ခဏပြပါလားကျွန်တော်ဒီ video မှာကျွန်တော်တစ်ခါလေးပြပေးလိုက်မှာဖြစ်ပါတယ် okay ကျွန်တော်ဒီစာသားလေးကျွန်တော်ရေးပြီးထည့်ရမယ်အတွက်ကျွန်တော်ဒီစာသားကျွန်တော်တစ်ချက် copy ကူးလိုက်ပါမယ် copy ကူးပြီးကျွန်တော်တစ်ချက်ထည့်မယ်ထည့်ပြီးသွားခဲ့ပြီဆိုဒီစာသားကျွန်တော်နည်းနည်း edit လုပ်ပြီးသွားရမယ် edit လုပ်ဖို့လို့ကျွန်တော်တစ်ခါလေးပြပေးမယ်ပထမပြန်မယ်သူရဲ့ page ကိုတစ်ချက်လာပြီးဆိုရင်ကျွန်တော်ဒီမှာ page home လာမယ်ပြီးလို့ရှိရင်သူရဲ့ page URL link ကိုတစ်ချက် copy ကူးမယ်ပြီးအခုနည်းတစ်ချက်သွားမယ်ဒီမှာ page URL link ဆိုတဲ့နေရာလေးကျွန်တော်တစ်ချက်တော့ select လုပ်ပြီးမှဒီနေရာမှာ page လုပ်ပြီးထည့်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်ဒီမှာဆိုလို့ရှိရင်ဒီ Facebook ဆိုတော့စာလုံးမှာနဲ့ဒီဥစ္စာလေးကျွန်တော်တစ်ချက်ပြန်လိုက်ပါမယ် okay add ပါနော်ဒီပုံစံအားလုံးပြလိုက်ခဲ့ right ဖြစ်သွားခဲ့ဆိုတော့တစ်ချက်ကြည့်မယ်အားလုံး system okay right ဖြစ်သွားခဲ့ပြီဆိုကျွန်တော်လည်း send ဆိုတော့ population Facebook team review တဲ့ရသွားခဲ့ပြီပေါ့နော်ဒီပုံစံအတိုင်းပဲအားလုံး like လုပ်သွားပေးပါလို့ကျွန်တော်ပြောချင်ဒီဥစ္စာမှတ်တယ်လေမြန်ဆန်စေးမှာပေါ့နော် okay this step ဖြစ်သွားခဲ့ဆို not a step တစ်ခုကျွန်တော်တွားရပါဘာလို့ page quality အညာဖြစ်သွားခဲ့ I feel another နည်းနည်း3နေရာပွဲအဲ့ဒါကြောင့်မို့ဒီ step တွေအားလုံးကျွန်တော်ပြပြသွားမှာဖြစ်ပါတယ် okay this step ရလာမယ် this step ရလာဆိုတော့ထိုနည်းလက်ကောင်းပါပဲကျွန်တော်ဒီမှာတစ်ချက်ပြန်သွားကြည့်မယ်ဒီမှာဆိုလဲကျွန်တော် page နဲ့ဖြစ်တဲ့အတွက်ကြောင့် page ကိုတစ်ချက်ရွေးတော့မယ်ပြီးလို့ရှိရင်ကျွန်တော်ဒီစာသားရေးပြီးထည့်လို့မရတော့အခုနစာသားရေးထည့်လို့မရဒီနောက်ထပ်စာသားတစ်ခုကျွန်တော်ရေးပြီးထည့်ရပါမယ်နော် okay ကျွန်တော်ဒီ link ကိုကျွန်တော်တစ်ချက် copy ကူးလိုက်မယ် copy ကူးပြီးဆိုရင်ကျွန်တော်ဒီမှာတစ်ချက်တန်ခုနနေရာတစ်ချက်ပြန်သွားမယ်ပြန်သွားပြီးဆိုရင်ကျွန်တော်ဒီဥစ္စာတောင်တစ်ချက် edit လုပ်ပြီးသွားရပါမယ်နော်ကျွန်တော်ဒီဥစ္စာတောင်တစ်ချက်ဖြတ်လိုက်ပါမယ်အဲ့ဒါနည်းနည်းကြာတဲ့အတွက်ကြောင့်ကျွန်တော်ဒီဖက်မှာတစ်ချက်သွားပြီး edit လုပ်လိုက်မယ်နည်းနည်းညံဆန်သွားအောင်နော် okay ကျွန်တော်ဒီနေ့တစ်ချက်နေပြီးမှကျွန်တော်ဒီဥစ္စာတစ်ချက်page လုပ်ပြီးထည့်မယ်ပြီးလို့ရှိရင်ကျွန်တော် page နာမည်ချင်းမှာအတွက်ကြောင့် page နာမည်ကျွန်တော်တစ်ချက်ရေးပြီးထည့်သွားရပါမယ်ကျွန်တော်ဒီတနေ့ကျွန်တော်ဒီ affiliate နဲ့ချင်းလည်းမတူပေမဲ့ကျွန်တော်ဒီ description စာသားရေးတာချင်းမတူတဲ့အတွက်ကြောင့်နည်းနည်းသတိထားမှရေးသိချင်ပါတယ် okay right ဖြစ်သွားခဲ့ဆိုကျွန်တော်ဒီဥစ္စာကျွန်တော်တစ်ချက်ပြန် copy ကူးပြီးမှအခုနရေးတော့ဒီမှာ page လုပ်ပြီးထည့်လိုက်ပါမယ် okay ဒီစာသားအားလုံးကိုပြန် select လုပ်မယ်ပြန် page လုပ်ပြီးထည့်တော့ okay ဒီလိုထည့်သွားခဲ့ပြီဆိုရင်ကျွန်တော်ဒီမှာ screenshot တစ်ခုထည့်ရမယ်အဲ့ဒီ screenshot ကျွန်တော်တစ်ချက်ပြန်ယူလာမယ်ပြီးကျွန်တော်တစ်ချက် page ကိုလေးလာပြီးဆိုရင်ကျွန်တော်ဒီနေရာကျွန်တော် screenshot တစ်ချက်ဆွဲရပါမယ်ကျွန်တော် upload link အပါကျွန်တော်တစ်ချက် screenshot အပြည့်ဆွဲလိုက်မယ်အပြည့်ဆွဲပြီးဆိုရင်ကျွန်တော်ဒီမှာ TTA ပေါ့နော်ဒီဥစ္စာနာမည်ကို TTA service save လုပ်လိုက်ပါမယ်ပြီးကျွန်တော် save browser တစ်ချက်ပိတ်မယ်အခုနနေရာတစ်ချက်ပြန်လာမယ်ပြီးလို့ရှိရင်ကျွန်တော်ဒီနေရာမှာအခုနတော့ဆွဲလိုက်တဲ့ screenshot လေးတစ်ချက်ထည့်ရပါမယ်ထည့်ပြီးတော့ခဲ့ပြီးဆိုရင်ကျွန်တော်ဒီ submit ဆိုပို့လိုက်ခဲ့လို့ရှိရင် Facebook team ထဲဒါလည်း 100% ရောက်သွားခဲ့ okay ဒီနေရာတစ်ချက်ပြီးတော့ခဲ့နောက်တင်အခုကျန်တယ်ဒီနေရာမှာကျွန်တော် affiliate topic တင်ရမှာဒီနေရာကျွန်တော်ဗာထည့်ရမလဲဆိုရင် page is at registered in and purpose ဆိုတစ်ချက်ထည့်မယ်ပြီးလို့ရှိရင်ကျွန်တော်ဒီစာလောက်ပြန်တစ်ချက် copy ပြီးမှ page လုပ်ပြီးထည့်လိုက်ပါမယ် okay ဒီလိုထည့်လို့ပြီးတော့ခဲ့ဒီလို send ဆိုတော့ပို့လိုက်ရှင်ဒါလည်း Facebook team တွေ review တွေရောက်တော့ခဲ့ကျွန်တော်ဒီ asset pack နဲ့ပို့လို့ပြီးတော့ခဲ့တဲ့အတွက်ကျွန်တော် Facebook team ရောက်တော့ခဲ့ပြီဆို Facebook team ဖက်နဲ့ကျွန်တော်တို့အဆင့်ပြန် contact လုပ်လာမယ် contact ဆိုတော့ကျွန်တော်ဒီ home တစ်ချက်ပြန်သွားမှာပေါ့နော်ကျွန်တော်ဒီမှာ solution တစ်ချက်ပြန်လာမယ်ပြန်လာပြီးဆိုကျွန်တော်ဒီ hello sports နဲ့ကျွန်တော်ဒီ sport box နဲ့မှာသူတို့ message တစ်ဆောင်ပို့လာမယ်ဒါမှမဟုတ်လေကျွန်တော်ဒီ Facebook account နဲ့ Gmail ထဲသူတို့စာပို့လာမယ်အဲ့စာကျွန်တော်တစ်ချက်ကြည့်ပြီးဆိုလို့ရှိရင်သူတို့ Facebook team ဖက်ပြန်တောင်းလာတော့ဆိုကျွန်တော် page URL link ကိုတောင်းလိုက်ပါတယ် page URL link ကိုကျွန်တော်တစ်ချက်ပြန်မှ copy ကူးပြီးပေးလိုက်ရမယ်ပြီးလို့ရှိရင်ကျွန်တော်ဆိုဒီ page ရဲ့
the page quality any appear screenshot you know the hello suppose on the matros gather a matchap screenshot yabi tabulation to look attack or review teamlation take me talking about page quality pen say na me dabi met general page ama long shilo me about general page ama shin edit ama alon pepi madame the also I feel to be tiame matchap and to be a feel to me about general page quality any bajam pit below issue pit as also general page alon at the system to check to belowဒီဈေးအောင်ဈေးဝယ်တမတွေအများကြီးအမှားလောက်တဲ့ဥစ္စာဆိုလို့ရှိရင်ကိုယ်ပိုင်တက်ပုံမဟုတ်ဘူးအခြား page မှာတင်တဲ့တက်ပုံအခြား dimension တင်တဲ့တက်ပုံတွေကို download ဆွဲပြီးမှ edit မလုပ်ဘဲတင်တဲ့အတွက်ကြောင့် page quality အနေနဲ့ဖြစ်တယ်အဲကြောင့်မို့အခြား page မှာတင်ထားတဲ့တက်ပုံပညာ download ဆွဲပြီး page မှာတင်မယ်ဆိုလို့ရှိရင်ဟိုဘက်နဲ့ download ဆွဲတဲ့တက်ပုံအဲဆို edit လုပ်ပါအယောင်လေးနည်းနည်းပြောင်းပါအယောင်ပြောင်းပြီးခဲ့ပြီးဆိုလို့ရှိရင်ဘေးပေါင်နည်းနည်းကုပ်ပြီးမှဒီတက်ပုံပေါ်မှာစာတန်းနဲ့ရေးပြီးထည့်သွားမယ်ဆိုရင်တော့ 100% copyright looking ပါတယ်တချို့ကျတော့ page owner တယောက်တည်းနဲ့page နှစ်ခုသုံးခုကန်နေရှိတယ်ကိုနဲ့တက်ပုံရိုက်ပြီး page မှာတင်လိုက်တဲ့ပထမတင်လိုက်တဲ့ original ဖြစ်တော့ခဲ့တဲ့အဲ့ဒီတက်ပုံပဲနောက်တဲ့ page တစ်ခုမှာတော့တင်လိုက်တဲ့အချိန်မှာ reuse content ဖြစ်တော့ခဲ့ပြောမစင်တော့ဒီဖက် page မှာသုံးပြီးတဲ့တက်ပုံဟိုဘက် page မှာတော့ပြီးသုံးလို့မရဘူးအဲ့လိုသုံးမဆိုရင် reuse content ဖြစ်တယ်တကယ်လို့ဒီတက်ပုံပဲ stock ကျန်သေးလို့နောက်တစ်ခါပြန်တင်ချင်တယ်ဆိုရိုက်ပြီးတဲ့တက်ပုံမတက်ပဲနဲ့အတက်တက်ပုံရိုက်ပြီးတင်တော့ 100% copyright looking ပါတယ်တကယ်လို့အတက်ရိုက်ဖို့အချိန်မရလို့ဒီတက်ပုံမတင်ချင်တယ်ဆိုဒီတက်ပုံတစ်ချက် download ဆွဲမှာအခုနပြောလို့ပဲအယောင်လေးနည်းနည်းကုတ်မယ်ဘောင်းလေးကုတ်မယ်အယောင်လေးနည်းနည်းပြောင်းပြီးမှဒီတက်ပုံမှာစာတန်းလေးတစ်ကြောင်းလို့ထိုးမိတင်တော့ 100% copy looking နဲ့ပြီးလို့ရှိရင်ဈေးအောင်ဈေးဝယ်တမများတော့ update တို့ sharing လုပ်ပြီးမှ page quality နေရာဖြစ်တဲ့ကိုယ့်ရဲ့ group တွေမှာ sharing လုပ်တယ်ကိုယ့်ရဲ့ messenger group တွေမှာ sharing လုပ်တယ်အခြား page link တွေကို copy ဒီ page မှာလာပြီးတင်လို့ရှိရင် page quality အနေနဲ့ဖြစ်တဲ့အဲ့ဒီဥစ္စာနဲ့ပတ်သက်လုံးဝလုံးလို့မရပါဘူး link တွေပဲချမယ်ဆိုရင်ပထမ step အနေနဲ့သူတို့စမှာ reach engagement ကြာလာပြီးဆိုတော့သူအချက်ပေးတာပေါ့အဲ့ချက်ချက်ချင်းပြည့်ပြည့်တဲ့ account အဲ့ချိန်မှာမပြုတ်ပြင်မနဲ့ဆက်လက်ပြီးအမှားလို့မဆိုရင် page quality အနေနဲ့ဖြစ်တဲ့ page is at registered being and published to be အနေနဲ့ဖြစ်မယ်အဲ့ဒီအနေနဲ့ဖြစ်တဲ့ချိန်မှာဆက်လက်ပြီးအမှားလို့မပြုတ်ပြင်ဆက်လက်ပြီး DN သွားမယ်ဆိုလို့ရှိရင် page has been and published ဆိုမှ post တင်တဲ့အပိုင်းနဲ့ပေးမယ် message ပို့တဲ့အပိုင်းနဲ့ပေးတော့ခဲ့ပြီးဆိုရင်နည်းနည်းထားလို့ရှိရင်15ဆိုရင် page ကလုံးဝ permanently Facebook ထဲနဲ့ delete ဖြစ်သွားခဲ့တဲ့အတွက်ကြောင့်အဲ့ဥစ္စာနဲ့ပဲအထူး view set သွားပါပြီးလို့ရှိရင်တခုပြောချင်တာကျွန်တော် page quality အနေနဲ့ဖြစ်သွားခဲ့ပြီဆိုလို့ရှိရင်ဒီ page reach ဒီ people engagement တဖြည်းဖြည်းအောင်ကြာသွားခဲ့တဲ့အတွက်အထူး view set ဖို့လိုအပ်ပါတယ်တချို့ဆိုရှိရပါတော့ဒီအခုချက်ချင်း page quality အနေနဲ့ဖြစ်မယ်အခုချက်ချင်း reach ဒီ engagement ကြာသွားတာမျိုးတော့မရှိဘူးကျွန်တော်ဒီမှာတစ်ချက်ကြည့်မှဆိုရင် last 28ရက် day ဥစ္စာတော့ပြတာဥစ္စာဖြစ်တယ်ပေါ့အဲကြောင့်မို့ကျွန်တော်ဒီ28ရက်ဟိုဘက်ကျော်တော့တဖြည်း day by day ကြာသွားတဲ့အတွက် check view set လို့ရပါတယ်တကယ်လို့ကျွန်တော် page quality ဒီ report အတိုင်းအနေနဲ့ဖြစ်သွားခဲ့တဲ့ချိန်မှာချက်ချင်းကျွန်တော် page ကြည့်ချက်ပြီးမှပြုပြင်လိုက်ပြီးမှ content တွေပုံမှန်တင်ပြီးတော့အမှားပါတခုမှမလုပ်ဘဲနဲ့တော့မဆိုရင်တော့ reach တွေပဲနည်းနည်းငြိမ်ပြီးမှတကယ်အမှားမလုပ်တော့ဘူးဆိုရင်28ရက်ဟိုဘက်ရောက်တော့ခဲ့စပြန်မှ reach တွေပဲကောင်းတော့ခဲ့တယ်ပေါ့အဲကြောင့်မို့ကျွန်တော် page 28ရက်အထက်ကိုကျွန်တော်ခံမှန်းလို့ရတယ်28ရက်အတွင်းကိုကျွန်တော်ခံမှန်းရခက်တယ်ပေါ့နော်အဲကြောင့်မို့ဒီ page ဆိုလို့ရှိရင်တိတ်မချင်ပြန်ပြီးစေးမှာဒီ page owner ကျွန်တော်စကားအသေးစိတ်ပြောတဲ့ချက်ဒီ page owner အားလုံးလိုက်နာပြီးလောက်ထားတဲ့အတွက်သူရဲ့ page မှာဘာအမှားတစ်ခုမှမရှိတဲ့အတွက်ကျွန်တော် affiliate marketing အားလုံး step လုပ်ပြီးတယ်ဒီ video လုပ်ပေးရခြင်းအကြောင်းရင်းဒီ page owner အတွက်ယုံကြည်မှုဖြစ်အောင်ဆိုပြီးကျွန်တော်ဒီကနေ live group အနေနဲ့ video လုပ်ပြီးမှကျွန်တော် page ကျွန်တော် channel မှာတင်ပေးရခြင်းဖြစ်ပါတယ် okay ဒီ video နဲ့အားလုံး knowledge ရတယ်ဆိုရင်ဒီ video အခြားလူတွေမျှဝေပေးဖို့နိုင်ပါတယ်အားလုံးကျွန်တော်ကျေးဇူးတင်ပါတယ်